မိုင်ဆုံးခအခုတလော online ပေါ်မှာအရန်ကိုခေတ်စားနေတဲ့ဒီကြက်ချေတောက်ကျူးမြင့်မာလာလေးကိုစားချင်လို့ဆိုပြီးတော့အမကိုပူစာရင်းနဲ့အမကလာပြီးတော့လှုပ်ကြွေးတယ်ပေါ့နော်ဘလို့လှုပ်လဲဆိုတာကိုလည်းအတူတူလေ့လာကြမယ်နော်ဝယ်လာတဲ့ကြက်ချေတောက်နဲ့ကြက်ကြောလေးတွေကိုပြောင်းအောင်တေချာဆေးပြီးတော့ဂျင်းလေးနဲ့စားလေးနဲ့ထည့်ပြီးတော့နူးနေအောင်ပြုတ်ထားလိုက်တယ်ပေါ့နော်ဒါလေးတွေနူးသွားပြီဆိုရင်တော့ရေအေးလေးနဲ့တေချာလေးပြောင်းအောင်ထပ်ဆေးလိုက်ပါတယ်ကျူးမြင့်လေးတွေကိုလည်းရေတေချာပြောင်းအောင်ဆေးပြီးတော့နည်းနည်းလေးနေလန်းထားလိုက်ပါတယ်အဓိကပစ္စည်းတွေအကုန်လုံးပြီးသွားပြီဆိုရင်တော့ဒီကြက်တွန်ဖြူလေးနဲ့ငရုတ်တီးလေးကိုစီလေးနည်းနည်းထည့်ပြီးလော်လိုက်ပါမယ်ပြီးရင်တော့ဒီကျူးမြင့်ရဲ့စိမ့်နှံလေးတွေပျောက်သွားအောင်လို့နာကနည်းနည်းလော်လိုက်တယ်ပေါ့နော်လော်ထားတဲ့ဟာလေးတွေအကုန်လုံးနွမ်းသွားပြီဆိုရင်တော့စုံလေးထဲမှာထည့်ပြီးတော့ထောင်းလိုက်ပါမယ်ဒီထဲမှာနာဒိုကစားလေးကိုတော့နည်းနည်းလေးထည့်ပြီးတော့ထောင်းလိုက်ပါတယ်ဒါပေမဲ့ကျဉ်ညက်အောင်တော့ထောင်းစရာမလိုပါဘူးနော်ဒီလိုမျိုးအနေအထားဆိုရင်တော့ဒါရပါပြီနော်ဒါလေးတွေကတော့မာလာမုံပဲဖြစ်ပါတယ်နော်ကြက်ချေထောက်ထဲကိုခုနကထောင်းထားတဲ့ငရုတ်တီးကျူးမြစ်တွေကိုထည့်မယ်ပြီးတော့ခုနကမာလာမုံလေးရဲ့စီလေးနည်းနည်းလေးထည့်ဖို့တော့မမေ့နဲ့ပေါ့နော်စားပလာတွေအကုန်လုံးထည့်ပြီးသွားပြီးနန်းလေးလည်းနည်းနည်းထည့်လိုက်မယ်ပြီးရင်တော့လက်လေးနှစ်ဖက်နဲ့တေချာလေးနှက်နေအောင်မွေထားဖို့တော့လိုပါတယ်နော်ပြီးရင်တော့နန်းလေးနည်းနည်းလေးထပ်ဖြိုးလိုက်ပြီပေါ့နော်ဒါဆိုရင်တော့အရန်ကိုစားလို့ကောင်းတဲ့ကြက်ချေတောက်ကျူးမြင့်မာလာလေးရပါပြီဘိုင်ဘိုင်